ลั่นว่ะโอ้พี่อ่ะเลยโควิดกาลสรเจอพี่มีเดียโห2คว่หลอกไปขอท่าพี่ลูกจี้นี่แหละเน่โหเนาะโหสิทธิ์น้ําเสียขึ้นมาสูงๆเลยแล้วแม้อกงน้องอ่ะลาไปจ้าแล้วแหละงั้นตาบาดิโหนี่อยู่ด้วยกับแค่ธีรีอยู่ดูล่ะตลอดนี้อยู่เนี่ยอาชาเนี่ยก็อยู่ด้วยกับอยู่เนี่ยคันได้ก็ตัวนี้ทีเนี้ยโหก็เลยหนูติชิบาပြောอ่ะเลยมั้ยรู้แล้วไม่เชื่อหรอกเลยมาทีๆงงๆเลยกูอ่ะอารมณ์กูเลซ่าโหตะจีนปัญญาชินนี่อกงน้องอ่ะโหลาไปจ๋าเลยป่ะเนาะลาไปจ๋าคือยังจิตตัวยังเฉิงว่ะป่ะเนาะบายอย่างอ่ะจ้ะก็โหอีน้องอ่ะแหละหนูตะเงินจิ้นหนูเว้ยอภิญญาไปตั้วอยู่เลยบายอย่างเนี่ยบายอย่างเปลาะไปในสกาดิอุซุโมเปลาะไปในสกาดิอกงน้องอ่ะกูด้วยแท้หลูโบด้วยปูบีอาชีเสียป่ะเนาะอีน้องอ่ะสวยเมเมเยยๆผิดเคเลยกูหนูปัญญาโลกตะจีนปัญญาชินนี่ด้วยกูวีนอกสรุปชินตะตะกูอะลุลุไปแล้วงวยๆย่าไรตะตะเผ่ทาไปแล้วหลูมั้ยลูกใส่กูปอกตัวไปครับ30นาทีนิดๆนี่คือใส่ทาแล้วก็รู้สึกอ๋อ30นาทีสออืมงาบลาหลอกที่เลือกได้เลยป่ะจบมาဆိုတော့ရှင်เนเน่ခဏကများလာပေါ့เนาะအဲဒီလောကမှာစဝင်တော့ဝယ်19နှစ်ပဲရှိသေးတယ်ပြောမယ်ဆိုဒီလောကမှာပဲကိုအမားတွေရောအမှန်တွေရောဂုံရောရှက်ဖြစ်ပြီးတော့မျိုးစုံတွေကဒီလောကမှာပဲကြီးလာတဲ့ကလေးလေးပေါ့เนาะဆိုတော့အခုဆိုရင်တော့တော်တော်လေးအကောင်းလာရောဆိုးလာရောအကုန်လုံးကြုံမှုပြီးသားပြီဆိုတော့ခုကတော့ရင်းကျက်တဲ့ရိုးရှင်းတဲ့အေးချမ်းတဲ့သူတယောက်ဖြစ်ဖို့အတွက်ပို့ပြီးတော့နီးဆက်လာပြီလို့ထင်ပါတယ်။ခွေးကလည်းအဲ့လိုလူပဲဖြစ်ချင်တယ်ဆိုတော့သိသွားတယ်ပေါ့နော်။ဟိုမိဘတွေအပေါ်မှာအရင်တော့ကခံစားရတာနဲ့တံပိုးထားတယ်နဲ့အခုကျွန်မနဲ့အရင်ကတည်နေတဲ့နေရာမှာတံပိုးထားတာအဲ့လိုဘူးဆိုင်တာတွေရအောင်ပါဝါညာပို့ပြီးတော့တံမိုးထားလာတယ်ပို့ပြီးတော့တံမိုးတည်လာတယ်အဲငွေတော့ဆိုလို့ရှိရင်စိုးရတာကိုကြိုက်တဲ့အတွက်ကြောင့်ကိုကစိုးတယ်ဟိုဒါမဲ့ဟိုဘောနော်ဟိုစိုးခြင်းလို့စိုးရယ်ဆိုပြီးအဖေတို့ကလည်းလူခွင့်လွတ်ပြီးရယ်အဲမခွင့်လွတ်တာရယ်လည်းရှိရယ်ဆိုတော့အဲဒီမာတက်နိုင်မှာအနေဟိုအမားနှဲအောင်တော့ကြိုးစားနေပါတယ်ဒီနေ့ကဆရာဝိုင်းကိုဘောနော်ကိုကနေလည်းကတော့တယ်ပြီးကြားတယ်အဲ့တော့ကိုကနေလည်းကတော့တယ်ပြီးကြားတယ်လေအဲ့တော့ကျောင်းဝိုင်းရောဘယ်လိုစုပြီးပေးလိုက်ဟုတ်ဒီပြည်သူတွေကိုလူချင်းချင်းကိုအကျိုးပြုတဲ့ဥပညာရှင်တယောက်ဖြစ်ပါစေရဲ့ဖွေးလို့ကျန်တဲ့စုပါအဖေမရောဘာစုပြီးပေးလိုက်အဖေကတော့မြေမြထပ်ပြီးကတော့နိုင်ပါစေအဲ့လိုစုပေးရမြေမြအမတူတူပဲအဲ့တော့ဒီနေ့ဟိုလိမ့်ဆိုင်ကိုသူ့ကိုစီရင်ပြတာလည်းပြောပြီးတော့อ๋อเอ่อတော့ဖွေးဟိုငငယ်တုန်းကဖွေးလို့ဆိုလို့ရှင်ဟိုตั้วเสียตั้วเสียด่าပဲရှိอ่ะလေဟိုငယ်ဘွားလေးကိုလည်းပြန်ပြီးတော့အောင်းမိချင်တာရယ်နောက်ပြီးတော့အခုကြတော့ဖွေးတော့ဒီ social media ခင်မှာဟိုတိတ်သွားမတွေ့ရတော့ဘူးလေအဲ့လိုအဲတိတ်မตั้วကြရတဲ့နေရာကိုလည်းဖွေးตั้วချင်တာလည်းပါပါတယ်ဒီနေ့ဆိုရင်ဖူးဖူးဖန်ကြီးတော်တော်များများတွေ့ရဒီနေ့ဟောသူတို့နဲ့သုံးဖို့ပါဖို့ညာဖို့အဲ့လိုလာတော့လာကြတယ်ဖွေးပြပြမယ်နော်ဖွေးမွေးနေဆိုလို့ရှင်လေဖွေးရလို့မျိုးအချင်းယုံပြီးပဲမြင်ရလို့ချင်တာအချင်းယုံပြီးတော့ဖွေးလူကြီးရှေ့သွားလူချင်တယ်အဲ့လိုမျိုးဒါပေမဲ့ဟိုတခါမှဘယ်သူမှမဖိတ်ဘူးအဲ့ဒီနေ့တော့မွေးနေလာပေးပါပဲဆိုပြီးတော့အဲ့လိုမျိုးမရှိဘူးဒါပေမဲ့ကို့ကိုချစ်တဲ့စိတ်နဲ့လေသူတို့ကသူတို့ရအောင်စုံစမ်းပြီးတော့လာကြအဲ့အန်နဲ့ပဲလူစီစီပါမယ်ရီကလည်းပါတယ်သူတို့ပြောတယ်ဟာတခါမှမခေါ်ဘူးမေရီကလည်းပါတယ်မေရီကပြောတယ်ဟိုပသိန်တို့အဲ့ကချင်ပြည်တို့ပါလာကြတယ်လာဆိုလည်းပြောတာပေါ့ကိုယ့်အချစ်လို့လာရပဲဥစားဒါပေမဲ့အဲ့လိုမျိုးဖွေးရအဲ့လိုကိုယ့်ကြောင့် pressure ဖြစ်မှာအရင်ဆိုတာဆိုတော့ဘယ်သူမှဘယ်မှမခေါ်ဘူးတကယ်ပဲကိုယ့်ကိုယ်ပဲသွားရတယ်လူစုံတော့ဟုတ်ကဲ့ idea လေးလည်းတက်တာပေါ့ဟုတ်ဒါကတော့ covid ကပေးတဲ့လက်ဆောင်တွေပဲပေါ့ idea တွေအများကြီးထွက်တယ်ဒီအိမ်မှာနားနေတဲ့ကာလမှာအဲဝေးပင်နေ site ဖြစ်တယ်ဒါကောင်းတဲ့ချက်တွေပေါ့နော်စိတ်တက်ကြနေစိတ်တက်ကြတဲ့အချိန်တွေလည်းရှိတယ်အဲ့တော့ဟိုဖွေးလို့ပဲ covid ကာလမှာအဲ idea တွေကိုလည်းအများကြီးလည်းအကောင့်ထဲပေါ်နိုင်လို့ဖွေးရဒီစိတ်တက်မကြအောင်ပြောပြမယ်ပေါ့နော်အဲ့ဒီအင်းကြီး idea ဆိုလည်းဖွေးကိုပြည့်တက်တရားဟိုဖွေးစိန်ဖွေးစိန်ဆိုခေါ်ရပြီးရင်ဖွေးရအဲ့လိုမျိုးအရင်အခက်အခဲများတယ်တိုက်ခိုက်ဒီလဲဖွေးလို့စိတ်တက်ဟိုကြိုးကြေသွားအောင်တိုက်ခိုက်ခံရမျိုးကြုံရတယ်ဒါပေမဲ့ဖွေးဟိုလိုတောင့်ခံပြီးတော့ဖွေးစိတ်တက်ကြရအပိုင်းအောင်မပြအောင်ဖွေးပြည့်တက်ရှိမှဟိုအားရှိအောင်ပဲဖွေးနေပြီးရပေါ့နော်အားလုံးအားလုံးလည်းဖွေးကိုဖွေးစိန်ဖွေးစိန်ဆိုပြီးခေါ်ကြရပေါ့နော်အားနဲ့စိန်ကကိုယ့်ရဲ့တင်ငေတလေးလို့ဖြစ်သွားတယ်pressure တွေပြီးပြီးမှကာဗွန်ကနေစိန်ဖြစ်သွားပါရောပါ
အဲ့လိုအဲ့အနေမျိုးမှာဖွေလူဆိုတာအဲ့လိုပင်နေဆိုင်နဲ့ရရဲ့ idea ပေါ့ဒါကတော့ဘလို grow ဖြစ်တယ် grow ဖြစ်ပြီးတော့ဟိုတီးတွေပွင့်နေပွင့်နေနှင်းစီပင်လေးပေါ့ဥမာဟိုဟိုနေ့ကဆိုအပင်လေးရပတ်နေပွင့်ပြီးရမ်းလာနောက်၄ရက်၅ရက်လောက်ကြာညှိုးပြီးတော့မလာတော့ပြန်နောက်တစ်ခါကြာတော့ပြန်ပွင့်ပြီးပြန်လာနေပြန်လို့အဲ့တလဲစီပဲပေါ့နော်လူဘွားဆိုတာလေအဲကို grow ဖြစ်တဲ့ကာလရှိမယ်ကိုမ grow နိုင်မယ်နဲ့ညှိုးသွားတဲ့ကာလရှိမယ်ခြောက်သွားတဲ့ကာလရှိမယ်အဲ့တော့အကုန်လုံးကတလဲစီပဲအားလုံးကခဏလေးပဲဆိုတော့ဒီစိတ်မင်းလေးကိုလည်းအဲ့လိုမျိုးဟိုအေးဒီတောက်ပါရဲ့စိတ်ဒီလေးနဲ့ဝေးလိုက်လို့ရှင်ပါပဲဖြစ်ဟို inspiration တခုရအောင်ဝေးရွယ်ပြီးတော့ cycle စိတ်မင်းကိုထုတ်ပြတာဟုတ်ကဲ့ဟာဟာအဲတဲဦးတရားလေးလို့တနေ့ဆုံးရမယ်လို့လို့သူသူဆွဲရလေးကြည့်ပြီးတော့လေဟိုဟတ်ထီရပေါ့နော်ဘလိုလေးလည်းမသိဖွေးဖွေးတဲ့ဟိုအရင်နှုံးနေရပဲတည်တယ်လို့လို့ပါလို့အဲ့လိုမျိုးဘလိုဆက်ဆက်နေလဲတော့မသိသူသူဆွဲရဟာအတေးကြည့်လိုက်တိုင်းဖွေးလူကိုရင်သိရမှာပေါ့အတ်ကိုရင်သိအမြင်လည်းမမြင်ဘူးပေါ့နော်ဘလောက်တောင်လဲဆိုရင်သူတက်တဲ့ lessel ကြောင်းတော့ဖွေးရောက်သွားတယ်အဲ့စင်ကိုပါလေဟောဟောဘလောက်ကြောင်းဘလောက်တက်ရလဲသွားစုံစမ်းနာ3နှစ်ကျော်ဆိုတော့ငါလုံးနဲ့မဖြစ်ဘူးသွားလိုက်သေးတယ်အဲ့ဒါလေအဲ့လိုအဲ့လိုဒါမဲ့အဲ့တဲဦးတကယ်ထုတ်မယ်ဆိုတော့ကြာဟာဟို2020အလုံးမလုံးတာကြာပြီဆိုကိုပြန်လုတ်တဲ့ဒီ cycle မှာလဲတည်ရရှာဖြစ်ချင်တယ်ကိုရဲ့ချစ်တာ inspiration တွေအကုန်လုံးရင်းမှတ်တဲ့ဟာတွေအကုန်လုံးပါစီခြင်းနဲ့ပေါ့နော်ဆိုတော့အမတဲကိုသွားတည်ရပြီးတော့ဟိုဆွဲစိမ့်စိမ့်ပင်ဆိုတာလေးတော့ဟိုပြောပြလိုက်တယ်ပေါ့နော်ဒါပေမဲ့အကုန်အကုန်အဲ့ဒီတစ်ပြပုံစံတွေကတဲဥထွင်ပြရပါဟုတ်ကဲ့ဆိုင်ဝါဆိုင်ကောကဟို2019ကတနစ်တလေဖြစ်သွားတယ်ပေါ့နော်ပွေးလက်ကျိုးသွားတာတွေရောပွေးလိုမျိုးတော်တော်ခက်ခဲတွေဟိုဖြစ်သွားတယ်2019ကဒီ2020ကကိုဗစ်ဖြစ်တယ်ဆိုပေမဲ့ပွေးစိတ်ပိုင်းဆိုင်ရာတော့ဟိုရန်နားချိန်ရွာပြီးတော့ပူကောင်းလာတဲ့ကာလပေါ့နော်ဆိုတော့ဟုတ်ပါတော့ဒါကိုတကယ်လာလို့ပြောရတယ်ရှစ်တိတိဒီမတရားနေဟုတ်ပြီဒီနောက်ကတော့ရဲရဲပေါ့ဒီနောက်တယောက်ယောက်ရှိမှကိုဘောနတန်ကပို့ပြီးပြောနေပေါ့လေဒီဘက်နောက်ပိုင်းမှာကြာကွာဒီကိုပြောတိတိတန်နေပေါ့ကိုတတိပဲရှိတယ်ကိုတော့ကူမီတာပြီးတော့ပြည်နေတယ်လေကိုဝီချီပြီးဆိုတာလေးပေါ့ဟုတ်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 ကဲ့ဟုတ်ကဲ့ငွေတော့တော့ကိုက problem child လို့ပြောလို့ရတယ်ပြောလို့ရတယ်ဆိုတော့အိမ်မှာလည်းလူမျိုးလူမှုရေးပြဿနာတွေမိသားစုတွင်းရေးတွေလူမျိုးအဲ28နှစ်လောက်အထိကတိတ်မအေးချမ်းအောင်ပေါ့နော်ဆိုတော့အဲ့အဲ့ဒီအချိန်မှာလည်းကိုကလူမျိုး easily ပဲဖြစ်ဖြစ်ရလို့ရီးစားပဲဖြစ်ဖြစ်အမြဲတော့ကိုကလို private ကြိုက်လို့ဒါလို့မပြောတာအဖေအမေကိုလည်းမပြောဘူးမှမပြောဘူးလျှို့ဝှက်တာတော့မဟုတ်ဘူးဒါပေမဲ့အဲကိုကိစ္စကိုပဲတည်ကျင်တယ်ပေါ့နော်အဲ့တော့ဒါအမြဲတမ်းလို့တယောက်ယောက်အမြဲရှိတယ်အဲ့32နှစ်ပြည့်2019အကုန်လုံးမှာကိုချစ်ဖို့အတွက်ကိုထိကျတဲ့အချိန်မှာလည်းကိုပဲရှိမယ်ကိုပြိုလဲတဲ့အချိန်မှာလည်းကိုပဲရှိမယ်ကိုပဲအတောင်ဝင်ယူရမှာဆိုတာအဲ့ဒီအတီးကဝင်သွားပါတော့အဖြစ်ဖြစ်နဲ့ဟိုကြည့်ယူရင်ကိုကျမကြီးကိုလည်းပို့ယူဆိုင်ဖြစ်တယ်အချိန်တော့နည်းယူပါဘူးနော်အဲ့မှာစင်ပြေသွားပြောက်တဲ့အဆင်ပြေဆုံးဆိုတော့အခုမှတည်ရဲ့အဲ့ဒါကိုပြောပေးကာလာစားပြီးတော့လည်းနည်းနည်းခက်သေးတာမျိုးဖွေးရအဲ့ဖွေးရရင်တကယ်ချင်းနေဟာဟိုဖွေးရတယောက်တည်းနေတဲ့အချိန်ကလို့လို့ပါတယောက်တည်းလိုမျိုးလေးဘာမှအောင်မတွေးပဲငေးနေတဲ့အချိန်မျိုးကလို့လို့ရဖွေးရအရင်ကြိုက်တယ်တယောက်တည်းနေတဲ့အချိန်ဒါပေမဲ့တကယ်ချင်းနေတယ်လေဒီ socialize လုပ်တယ်တော်တော်ရှိရဲ့အချိန်နဲ့တို့နဲ့ပြောလိုက်တယ်ခွေးကမျှတာဝါပေါ့နော်အဲဆင်ပြေပါလေတနည်းပြေးတယ်ပြေးပါလေအင်တာဗျူးလို့ရှိတာလေဒီအခုရအိုင်ဒီလိုက်တာထည့်ရတာ plan လုံးဝမရှိဘူးဒီတက်တော့လုံးဝမရှိပါဘူးနောက်နေ့စိတ်ကူးပါသွားတော့မသိဒါပေမဲ့ယူစရာတော့မရှိသေးဘူးဟုတ်ကဲ့ရမ်းကြိုက်သွားဟိုအရင်တော့ဆိုလို့ရှိရင်ဟိုအုံနောက်ရဲ့ space ကအလုပ်ပြီးလို့ရှိရင်အဲ့လိုမျိုးနောက်တယောက်ယောက်ရှိရပါတော့အခုကြာအလုပ်ပြီးပြီးဆိုတာနဲ့တငယ်ချင်းပြီးရင်ကိုအတွက်ပဲကိုရှိရတော့ဟိုကိုဘာလိုချင်နေရလဲဆိုကိုကိုပြန်မေးပြီးကိုလိုချင်တာလေးကိုကိုပြန်ဖြည့်စည်းရဲအဲအပင်လေးလိုချင်တာလားပြီးရင်ဘာလို့ဒီလိုချင်တာလဲပို့ပြီးတော့စိတ်ကူးတွေအကောင့်ထဲပို့ပေါ်လာရပါတော့ဟုတ်အာတကူကအဲ့ကုကွာတိတ်မတွေးပြဘူးဒီနှစ်ကလေးဖွေးဟိုမပဲမြောက်ပြောမှာမဟုတ်ပြပြမသိဟိုလှူဖို့ပို့ထည့်လိုက်တယ်ပစံလေးဟိုဖွေးတော့ကတော့ဖွေးဒီပြောင်းကောင်းစိမ်းကြောက်လေးအဲ့လိုချွတ်ချင်တော့စိုက်လောက်လေးအဲ့လောက်ကြောက်လေးတော့ဝယ်ပြလိုက်တယ်ကုကွာကျန်တာကျန်တာတော့လှူလိုက်ပါဟုတ်
ုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ပွေးရဘလပါလဲဆိုတော့လေပွေးရအဲ့ဓာပြီးရနဲ့ကိုယ့်ရဲ့နေပြန်နဲ့အရာရီလပိုင်းသွားကြည့်မယ်ဆိုတော့စီစဉ်ပြီးသွားရေကြီးနေလို့ရေကြီးနေတော့ဆောင်းရသေးလောက်မှာပဲအဆင်ပြေမယ်ဆိုတော့ဘာဖြစ်ဖြစ်ခွေးမွေးနေမှာလဲ awareness ရအောင်လို့ဟုတ်မြို့တော်တော်များတော့အခုဟိုထောက်ကပြောတဲ့အတိုင်းပဲတကယ်ချင်းနေရောအခုဟိုမြို့ပြနေအကုန်လုံးတည်ရပါတော့ဒါပေမဲ့ခုပင်လယ်ထဲမှာငါးဖန်းနေရတဲ့သူတွေမြစ်ထဲမှာငါးဖန်းနေရအဲ့လိုငါးဖန်းနေရတဲ့ဟိုဖုန်းမတုံးဖြစ်တဲ့သူတွေကြတော့ဒီလိုပြောနေလို့လဲတည်မှာမဟုတ်ဘူးနော်ကိုကိုတိုင်းတွားပြီးတော့ဘယ်လိုပြောမှထိရောက်မှုရှိမှာတဲ့အဲ့ဒါကြောင့်မို့တော့တွားဖို့ plan ဆိုကြဟုတ်ကဲ့ဟုတ်ကဲ့အခုတော့ရည်ကြီးနေရဆိုတော့ plan မဖြစ်ဘူးဖြစ်သွားတယ်ဟုတ်လူတွေကကြတော့လေကိုခံစားနေရတာကိုကိုကာကွယ်ပိုင်ခွင့်ရှိရဲ့လူတွေကကိုကိုဖြတ်စည်းရလဲပါဆက်ပဲကိုကိုကာကွယ်ရလဲပါဆက်ပဲလေဟိုကိုမှာ voice ရှိရဲ့ပေါ့နော်ဟိုငါတော့ဘလို့ခံစားနေရတယ်ငါဟိုချစ်အောင်ပြောရလဲဒီပါဆက်ပဲမောအောင်ပြောရလဲဒီပါဆက်ပဲအဲဟိုတွေးဆန်နေရကြတော့သူတို့မှာ all them ပဲရှိရဲ့ဟိုလို voice စကားပြောလို့ရတဲ့ဟာမရှိရကြတော့တတ်နိုင်သလောက်ကိုကတွေးဆန်နေကိုလူသားချင်းထပ်ပို့ပြီးတော့စာနာရဲ့ပေါ့နော်ကိုရအဲတနေ့နေ့အရန်ကိုပတ်စံနေရှာနိုင်သွားပြီးတော့ချမ်းသာလို့ရှင်လေတိရစ္ဆာန်တွေကိုတော့ဟိုပန့်ပိုးခြင်းလေပေါ့အိမ်မှာခွေးလေးတွေအဆုံးမွေးခြင်းတော့ဝါးလေးရှိတယ်အဲငါတော့မွေးခြင်းငါအဲ့တော့ခွေးတွေကပြောနေတာပဲမြင်နေရတယ်ဟုတ်ကဲ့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 ဟိုလိုပြောမလဲဟိုချင်းသေးလို့ပေါ့နော်ကွာဒဟန်ရပါလို့ရှိရင်တွင်းနဲ့ဝင်ပြီးကို့ဒဟန်လေးကိုရက်ပြီးတော့ပဲကုတာနေရပါအဲ့ကိုတယောက်တည်းကုတာရာဟိုရပူကြိုက်တယ်ပြီးတော့အပူဟုတ်တယ်ကူအောင်ပြီးတော့အပူမကူးသေးခြင်းဟိုအပူကူးလို့ရှိရင်ငရဲကြီးရဲလို့ကွာခံစားရတဲ့အတွက်ကို့အပူရေဆိုလို့ရှိရင်တိတ်ပြီးမပြောပြဘူးဒါမဲ့အဲ့ဒါလည်းပြောဖို့လိုတယ်ဟုတ်တော့ဟိုနေ့ကနေနေအတွေးပေါက်သွားတာလည်းရှိတယ်။အဲဟိုခွေးရလေးတောင်းတောင်းဆိုအန်ကျိတ်ပြီးတော့ခံတတ်တဲ့အချင်းရှိတယ်။ဟိုတစ်ခုဆိုလို့ရှိရင်မငီးဘူးကွာ။ခွေးဆိုဟိုရုပ်ရှင်ရိုင်းနဲ့လေးဟိုထားရပါခွေးအဆူးတွေပေါ်မှာပြေးရရပါဆိုခွေးမပြောဘူး။မနာနဲ့။ဟိုရှင်တွေပါဆိုတယ်လေဆရာတွေကအဲ့လိုကိုကို့ဆိုလေအလေးပူမခိုင်းတယ်။ခွေးကအန်ကျိတ်ပြီးမှလေတကယ်တော့မရတော့ဘူး။အတွင်းကြည်ကြည်နေ။တော့နည်းနည်းတော့ပြောဖို့လိုတာမသိသေးလား။အဲ့လိုကမပြောပါများကို့ဆိုလေအရင် strong ဖြစ်ပြီးတော့အရင်ခံနိုင်တယ်လို့ထင်သွားတတ်တယ်ပေါ့နော်။ဒီခါလေးလဲလို့လူတွေ sharing လုပ်ဖို့လိုတယ်ဆိုတော့ပွေးကြကြတစ်ခါ share လုပ်ပါတယ်ဆင်းရဲတဲ့အကြောင်းလေး။ဟုတ်။အဲ့ဒါကိုသူကပြည့်တဲ့အမြင်နဲ့ကိုယ့်ရဲ့တောင့်ခံတာအပေါ်မှာရယ်ဘယ်သူကမွေးကြက်လိုကြီးမာနေမှာလဲ။ဟိုဖွေးကခံစားရတယ်အရင်ခံစားတတ်တယ်။အဲ့ဒါကြောင့်မို့လဲကတိရစ္ဆာန်ဖြစ်တာပေါ့။ဒီတိရစ္ဆာန်လို့ကဖွေးအတွက် therapy ပဲ။ကိုခံစားရမယ့်ဟာတွေကပြန်သုံးတာအကုန်လုံးဆိုတော့ကို့နာကြောင်လို့လို့ချစ်ပဲချစ်အကုန်လုံးအသုံးဝင်တယ်အဲ့ဒီတော့ကျေးဇူးတင်တဲ့လူတွေအကုန်လုံးသိမပြောမရတော့ဆိုမှပြေးဖက်ပြီးတော့ငိုလိုက်တယ်လို့ဟာမိတို့လည်းမိလိုက်တယ်ဟုတ်ကဲ့ဟုတ်ခွေးရောအားလုံးခွေးတောင်းဆိုထားတာခွေးအတွက်အဲ့လိုမျိုးတထောင်ပဲဖြစ်ဖြစ်နှထောင်ပဲဖြစ်လှူပေးဖို့ရဲ့နောက်ပြီးကလစ်လေးတွေပေးဖို့ပဲတောင်းဆိုထားတာပေါ့နော်ဒါပေမဲ့အကုန်လုံးကတော့ပြောလို့မရအောင်အကုန်ရောက်လာတယ်ကိမုံတွေရောလက်ဆောင်တွေရောနေဝေးရောနေဒီတမျိုးတွေရောဒီကူတကလေးတိချာစီစဉ်ထားတယ်ပေါ့နော်အဲ့အတွက်ခွေးကိုချစ်တဲ့တမူထားတဲ့အတွက်ခွေးကျေးဇူးများကြီးတင်ပါတယ်အဲခိုးစိတ်ကြကြရဲ့အချိန်မှာလည်းအားလုံးရဲ့အချိန်တွေကိုပြန်ထားခဲ့ရတဲ့အချိန်လေးရှိရပါတော့။အဲ့တော့လေဒီဘာပဲဖြစ်စိတ်တမကြပါနဲ့အားလုံးကခဏပါပဲ။နင်းစီပြင်းလေးလိုပဲပေါ့နော်။ဟိုပွင့်သွားလိုက်ညှိုးသွားလိုက်ပြန်ပွင့်လာလိုက် Fighting